တို့ရင်လူချင်းပဲပြောကြရအောင်အမေအောင်လိုက်ပြေးပြီပေါ့နော်ငရဲခွေးကြီးပြေးပြီဘဘဟိုးအရင်၄-၅ရက်လောက်တုန်းကပြောခဲ့ဘူးပါတယ်မေအောင်လိုက်ဟာအတိုက်ခံဖြစ်တဲ့ NLD တို့ NUG တို့ PDF တို့တိုင်းရင်းသားလက်နက်ခံနေဆွေးနွေးခြင်းနဲ့ဆိုတဲ့စကားကိုသူပြောထွက်လာတယ်ဒါသူ့ရဲ့ ABCDEF နောက်ဆုံးပလန်တွေပေါ့ဗျာနောက်ဆုံးပလန်တွေပေါ့ဆိုတော့ဒီကနေ့ဖော်ဖော်ကမဲအောင်လိုက်ရဲ့ပလန်အကြောင်းတွေကိုတည်တည်ကြာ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 နေတာပြောပြပြီးသွားမယ်မဲအောင်လိုက်ဘာကြောင့်ငိမ့်ငိမ့်ဆွေးနွေးတာလဲငိမ့်ငိမ့်မဆွေးနွေးရင်ဘာဖြစ်သွားမလဲဆိုတာတွေကိုလည်းကြာကြာနေတာပြောပြပြီးမယ်ဆိုတော့ဖော်ဖော်လွန်ခဲ့တဲ့၄-၅ရက်ကပြောခဲ့တဲ့အတိုင်းပဲမဲအောင်လိုက်ဟာအခြေအနေမကောင်းတော့အဖက်ဘက်ကနေပြီးတော့ရိုးရင်းပျက်စီးကြရှုံးလာပြီပေါ့ဆိုတော့ဒါတော့မှ PDF တွေကအမေရိကန်လိုအစ်စ်မြင့်တဲ့တာဝေးပြတဲ့ဒရုန်းတွေမရှိသေးဘူးတာဝေးပြတဲ့ဒုံးကြီးတွေမရှိသေးဘူးတာဝေးပြတဲ့ဒုံးကြီးတွေတော့တာဝေးပြတဲ့ဒရုန်းတွေသာ PDF တွေမှာရှိခဲ့ရင်မဲအောင်လားအိန္ဒိယတို့တရုတ်တို့ရုရှားတို့ဘီလာရုတ်တို့ပါကစ္စတန်တို့အီရန်တို့သူနဲ့အဆင်ပြေတဲ့မဟာမိတ်နိုင်ငံတွေသူထွက်ပြေးတာကြာပြီဆိုပြီးဟုံးပြောခဲ့တယ်မကြသေးဘူးဒီကနေ့မှာပဲရုရှားနိုင်ငံကိုရောက်နေတယ်ပြီးတော့ရုရှားနိုင်ငံကိုရောက်နေတော့လဲရုရှားနိုင်ငံမှာဘာပွဲလဲတဲ့ပုံမှာမရှိဘူးရုရှားနိုင်ငံအစိုးရကလည်းသူ့ကိုဖိတ်ကြားတာလည်းမရှိဘူးเนาะအခုသွားတဲ့ခရီးစဉ်ဟာရုရှားနိုင်ငံကသူ့ကိုဖိတ်ကြားတဲ့ခရီးစဉ်မဟုတ်ဘူးသူ့ဘန်သူပုံကိုအရာသွားတဲ့ခရီးစဉ်ဖြစ်ကြောင်းဒါရုရှားနိုင်ငံတန်ယုံကပြောတဲ့သတင်းအချက်လက်ပေါ့နော်ဒါကြောင့်မဲအောင်လိုက်ထွက်ပြေးပြီးရဲခွေးကြီးပြေးပြီးဆိုတဲ့ခေါင်းစဉ်နဲ့ဘဘကဒီကနေ့ပြောပြပြီးပေါ့နော်ဆိုတော့မဲအောင်လိုက်ဟာအာနာမသိခင်တလားလောက်လုံးမှသူအာနာသိမ့်မယ်ဆိုပြီးတော့တလားလောက်ကြိုးပြီးတော့သတင်းတွေဟော့ခဲ့တယ်ဟုတ်ကဲ့ဒါပေမဲ့ဖဖို့ထင်တယ်ဖဖို့ထင်တယ်သူတို့ပါပလန်တွေအများကြီးမချထားဘူးဘာကြောင့်လဲဆိုရင်58 62 88 92အာနာသိမ့်ခဲ့တယ်လေအာနာသိမ့်ခဲ့တယ်ဆိုတော့အဲ့ဒီအာနာသိမ့်တာတွေအကုန်လုံးဟာတရအတွဲပါတင်သူတို့အုပ်ချုပ်လို့ရသွားတယ်အာဆီယံနဲ့လည်းအဆင်ပြေတယ်ကုလသမဂ္ဂနဲ့လည်းအဆင်ပြေတယ်နိုင်ငံတကာနဲ့လည်းအဆင်ပြေတယ်အယံလွယ်ကူတယ်ပေါ့အာနာသိန်းတာအခက်အခဲတွေဂမှုကြိုက်တွေဘာမှကြီးကြီးမားမားမရှိခဲ့ဘူးဆိုတော့မေးအောင်လိုက်လည်းပဲသူဒီလိုပဲတွေးထားပါပဲငါလည်းအာနာကောက်သိန်းလိုက်လို့ရှိရင် ABCD ဆိုတဲ့ပလန်တွေငါဆွဲထားမယ်ဒီလိုပဲဖဖို့တို့ဆွဲထားကြမှာပဲလေဆိုတော့မဲအောင်လိုက်ရဲ့ပလန်တွေကိုဖဖို့ ABCD ပေါ့အက္ခရာအစဉ်တိုင်းပြောပြပြီးသွားမယ်သူအာနာသိမ့်မယ်ဒါနံပါတ် A ပလန်ခေါ်တာပေါ့ဟုတ်တို့ B ပလန်အဲ့ဒီအာနာသိမ့်တာကိုလက်မခံတဲ့ပြည်သူလူထုကအုံကြွမှုတွေဖြစ်မယ်ဆန့်ကျင်မယ်အဲ့လိုအုံကြွမှုတွေဖြစ်ရင်ဆန့်ကျင်သူပြစ်တတ်မယ်ဖမ်းဆီးမယ်ဗျာပြစ်တတ်မယ်ဖမ်းဆီးမယ်အဲ့လိုပြစ်သက်ဖမ်းဆီးလို့ရှိရင်ပြည်သူတွေကြောက်လန့်ပြီးတော့ထွက်ပြေးကုန်ကြမယ်ဟုတ်လား62တုံးကလို88တုံးကလို့ပြည်သူတွေကြောက်လန့်ပြီးထွက်ပြေးကုန်ကြလိုက်မယ်ဒါသူ့ရဲ့ပလန်ပေါ့အခုလောက်ထိ18လ18လထိသူ့ကိုအကြာကြီးစုဘူးအောင်ကြွဆန့်ကျင်မလို့သူမထင်ထားဘူးပေါ့ဗျာနောက်ဖဖို့တို့စီပလန်ကအဲ့လိုပြည်သူလူထုကြောက်လန့်အောင်ဖမ်းဆီးမယ်တတ်ဖြတ်မယ်လုံးလို့ပြီးသွားရဲ့အာဆီယံတို့ကုလသမဂ္ဂတို့မှာသူတရားဝင်ဖြစ်အောင်သူစူးစမ်းမယ်သူ့ရဲ့နောက်ွယ်မှာစူပါပါဝါအင်အားကြီးနိုင်ငံတွေရှိတယ်လीအဲတရုတ်ရှိတယ်ဟိုကမ်ဘောဒီးယားရှိတယ်ထိုင်းရှိတယ်အိန္ဒိယရှိတယ်
比拉肉是的伊拉南岸是的拉沙南岸是的第四八八万人家南岸伊拉都嘎过边边拉沙南的用他南岸嘎过边边都抓个龙老比龙老比所以阿里苏巴巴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 李苏巴巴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 单一个欧洲路没压人单一个欧洲路没压人阿古答应他人家感情呢这是高差比了喏那帮困难是叫嘛他看嘛来没有不得阿困也没有人呢年年也这是高差比了都欧洲路要就是他们阿古所以把这婆婆奴单款的单比呢款的故事都欧洲路没有哩欧洲路没有而且欧洲路没有的单一的比呢的给爱一个都在卡妈妈背部的困也没有的年年一干了而且嘛给爱一个是告诉你年年一岁的路奥面的话的所以真的把都各亲民的国度 ，A 是这里欧洲路亚来，欧洲路亚也把片面来做，欧洲路亚也没有来，第二位数也偏比薄，但悠悠闲闲里面 ，A 国度，他卡嘛来没有补的，啊，可以的呢，年年一干了没 ？A 个来看呢，是吧？没有来哈，先开比那个欧洲路亚多哈，欧洲路亚多还读第二位数也偏多哈比的 ，A A 路 ，K I A 路。苗白马黑都 ，SSBB 都，华都，盖因都，千都，盖因尼都，哎，你单人在地大里呢？都哎，你单人在里呢？实在是还没留着乌边，实在是还没留边呢？哎，你单人在里也地大里啊，共同股。都个欧洲路也多嘞，欧洲路也多路线耶，整体包都第二位数也偏多。大家婆婆都对他也嘛个，单人他的国度，小谁呢？人人一把叫干上亚人来算，啊，第二个都欧洲路也钱呐，第二个都欧洲路也钱呐，是咯？啊，我单人他的个都个来不看他，婆婆都牛多人也阿大接呗。大人那里啊，来看来没？所以都慢慢那个欧洲路亚多嘛，欧洲路亚路线 B B 留着来呀，哎呀，看开多来，不咯？是咯？都哎一路九十路亚没路，都听那边，八百路来说，哦，啥个那标的路不边？好让个没得没没那里，慢慢那个嘛，路亚文部，喏，南北几部说。现在个金巴的特产品不会，现在也啥咖喱、巴尼的、亚尼的，啊，埃里尼的嘛，巴金龙路。现在也特产品不会的，南品不会的，巴不会的，亚不会的，巴啥咖、亚啥咖喱，巴亚比嘴，埃里没得没得哈，那么几多啦呗？那么这苦亚多啦，宝贝啊，给的米路不？阿姑来呗，婆婆路。阿爷侬看大爷哪里呀？没有来吧？噶，路亚对面了。人家一说一说不，靠看亚比说。
တိုင်းသားတွေကပြောလို့တော့ဟိုတော့ကတိုင်းရင်းသားတွေဟာမင်းအောင်လှိုင်ကအခုလို့အေးတယူနဲ့ခမ်းမဆောင်ကြီးထဲမှာငញ្ញရေးဆွေးနွေးဖို့အခေါ်ခံရပြီဆိုရင်အဲ့ဒီတိုင်းရင်းသားလက်နက်ကကျိန်းသေးပေါ့လူရဝင်သွားပြီဆရာကြီးဖြစ်သွားပြီတိုင်းရင်းသားတွေကလည်းပဲဟိုတော့ကပုံစံဆိုရင်ပေါ့ဗျာစက်ကောက်စီဘက်ကဒီဘိုးချုပ်မှုကြီးတွေကအရေးတူအခုလို့ခေါ်ရင်ပျော်ကြတယ်သူတို့လူရဝင်သွားပြီလို့ထင်ကြတယ်အခုဒီ2022မှာအဲ့လိုမဟုတ်တော့အဲ့လိုမဟုတ်တော့2022မှာမင်းအောင်လှိုင်နဲ့တွားပြီးတော့ဆွေးနွေးတဲ့တိုင်းသားလက်နက်ကန်ကလူအကဲ့ရဲ့ခံရတယ်အရှုတ်ချခံရတယ်လူရမဝင်တော့ပြောင်းမြန်နေဖြစ်သွားတယ်ခက်ကြီးကိုကပြောင်းမြန်နေဖြစ်သွားတယ်တော့ဘုံဘုံတို့မင်းအောင်လှိုင်ရဲ့ဤပလန်ခေါ်တာပေါ့သူနိုင်ငံရေးချောင်ပိတ်မိလာတဲ့အခါအာနာသိန်းတာဘလို့မှမအောင်မြင်နိုင်တော့ဘူးလို့သူထင်တော့တဲ့အခါအောက်ပါအချက်သုံးချက်ကိုသူတောင်းမယ်ဟိုတနေ့ကလည်းပဲဖဖို့အဲ့ဒီအောက်ပါအချက်သုံးချက်ကိုပြောပြီးသားနံပါတ်1သူ့ကိုအစိုးရအဖြစ်သိမှတ်ပြုရမယ်နံပါတ်2သူ့ကိုဖြုတ်မချရအောင်ဒါမြန်မာနိုင်ငံရဲ့စီကံဥပဒေအရဆို9နှစ်တန်တီသူ့ကိုအုပ်ချုပ်ခွင့်ပေးရမယ်ပေါ့ဗျာတော့သူ့ကိုအစိုးရအဖြစ်တည်ပတ်ပြုရမယ်9နှစ်တန်တီအုပ်ချုပ်ခွင့်ပေးရမယ်နောက်ခြေဦးကြီးကိုလည်းမပယ်ဖက်ကောင်ဒီတိုင်းပဲထားရမယ်ဒါသူ့ရဲ့နောက်ဆုံးပလန်ပဲအဲ့ဒီစုံးတဲ့နောက်ဆုံးပလန်မရှိတော့ဘူးဆိုတော့ဒါကြောင့်မင်းအောင်နိုင်တို့ကအာနာမသိခင်တည်းကဒီအာနာသိနာကိုလွယ်လွယ်လေးအောင်မြင်မယ်ထင်တဲ့ယူဆချက်နဲ့ ABCD E ဆိုတဲ့ပလန်5ခုလောက်ပဲသူတို့ကချမှတ်ထားတာဒါကျင်းသေးတယ်ဒါဘဘတို့18လမှာနိုင်ငံရေးမျက်စိနဲ့ကြည့်ရင်မြင်လို့ရတဲ့အချက်၅ချက်ပေါ့မြင်လို့ရတဲ့အချက်၅ချက်ပေါ့ဆိုတော့သူအာနာသိန်းသာလုံးဝမအောင်မြင်နိုင်တော့ဘူးဘလို့မှသူမတက်နိုင်တော့ဘူးနိုင်ငံရေးလုံးဝချောင်ပိတ်နေပြီနိုင်ငံရေးချောင်ပိတ်နေပြီပြေးလို့လည်းမရတော့အဲ့ဒီခါကျရင်သူနော်ခဏကဘိုးဘိုးပြောပြတဲ့အချက်၃ချက်တောင်းပြီးတော့အဲ့ဒီအချက်၃ချက်ဒါလိုက်ရောပေးမယ်ဆိုရင်ငယ်ငယ်ကြီးဆွေးနွေးမယ်ပေါ့ဗျာငယ်ငယ်ကြီးဆွေးနွေးမယ်ပေါ့ဆိုပြီးတော့ဒါတို့ပြည်သူလူထုကိုအထင်သေးပြီးတော့ပလန်5ခုနဲ့မြန်မာနိုင်ငံကိုကြောက်ထဲရအောင်အမောင်ကြအောင်သူအကြံဖက်အာဏာသိမ်းခဲ့တယ်အကြံဖက်အာဏာသိမ်းခဲ့တယ်ဆိုတော့ဘာဖြစ်လို့ဒီပလန်5ခုပဲချမှတ်ထားရလဲဆိုဖော်ဖော်ကတည်းကအချိန်မှပြောသလိုပဲနေဝင်းအာဏာသိမ်းတာလွယ်လွယ်လေးနဲ့ရတယ်တလအတွင်းမှာအစိုးရဖြစ်သွားတယ်စေဝင်တို့ဆိုင်းယူတို့စောမောင်တို့အာနာသိန်းသာဒီတလအတွဲပါပဲအစိုးရဖြစ်သွားတယ်တခါ92ခုနှစ်မှာတန်းရွှေကစောမောင်လက်ထက်ကနေအာနာပြန်သိမ်းနေပေါ့ဗျာလှုပ်ကြံပြီးတော့အခု2021မှာလည်းပဲမင်းအောင်လိုင်းဒီတိုင်းပဲငါလွယ်လွယ်လေးနဲ့ရမှာပါကွာငါလွယ်လွယ်လေးနဲ့ရမှာပါသူပြည်သူလူထုကိုရှော့တွက်ပြီးတော့ဒီပလန်5ချက်နဲ့ပဲသူအာဏာသိမ်းခဲ့တယ်ဆိုတော့တကယ်လို့မင်းအောင်လှိုင်ဟာရင်းရင်းမဆွေးနွေးဘာဖြစ်မလဲเนาะဒီပလန်5ချက်နဲ့နောက်ဆုံးရင်းရင်းဆွေးနွေးခြင်းနဲ့ဆိုတဲ့အချက်3ချက်နဲ့အခွင့်အရေးကိုသူတောင်းနေပြီအဲ့ဒါဆိုရင်နောက်ဆုံးပလန်ပဲတကယ်လို့သူရင်းရင်းမဆွေးနွေးဘူးဆိုရင်ဘာဖြစ်မလဲသူငိမ့်ချိုင်းမဆွေးနွေးဘူးဆိုဘာဖြစ်မလဲ။ဟုတ်လို့နံပါတ်1 PDF တွေနဲ့ဒီတိုင်းရင်းသားလက်ခံအကန့်တွေကတတိတိနဲ့တိုင်းနဲ့ပြည်နယ်တွေကိုသိမ်းလာပြီ။အဲ့ဒါဘဘုံတို့ရှောက်ပြောတာမဟုတ်ဘူး။နေ့စဉ်နေ့တိုင်းသတင်းတွေကိုဖတ်ကြည့်
sakai dai magui dai manali dai tenen lai dai di tai khona dai ma le be pdi a ne tai da la nat kan ni ya tati ti ne ne mi ri ko tain la bi ne mi ri ko tain la bi ta phi phi min online no ye ne be ha ayan chin myaw la bi ya a ko ka chi bi ne ko chi lai KI ก็ทุกข์ชิบินะกูตติติเนี่ยตื่นနေပြီကရင်ပြည်နယ်ကိုပဲကြည်ဘဝတို့အခုစစ်ကောင်စီရဲ့စခန်းတွေကိုတတိတိနဲ့တစ်ခုပြီးတစ်ခုသိနေချင်းပြည်နယ်လည်းဒီတိုင်းပဲကယားပြည်နယ်လည်းဒီတိုင်းပဲရှမ်းပြည်နယ်မြောက်ပိုင်းလည်းဒီတိုင်းပဲရခိုင်ပြည်နယ်လည်းဒီတိုင်းပဲနော်တိုင်းခုနှစ်တိုင်းနဲ့ပြည်နယ်ခုနှစ်ခုမှာတိုင်းရင်းသားတွေနဲ့ PDF တွေဟာတတိတိတတိတိနဲ့တစ်ခုပြီးတစ်ခုတိမ့်သိမ့်လာတာမင်းအောင်လိုက်မှအုတ်ချုပ်စရာနေမြေးဆိုတာဘာမှထင်ထင်ရှားရှားပြစရာမရှိတော့တဲ့အနေအထားကြီးဖြစ်လာတယ်ပြောချင်တာကကြာလီကုံလီပဲကြာလီကုံလီပဲတတိတိတဲ့တိုင်းရင်းသားလက်နက်ကန်နဲ့ PDF တွေဟာတိမ့်လို့ကုံတော့မယ်ဗျမြန်မာတပြည်လုံးဆိုတော့သူတို့ထွက်နေမြေချင်းမြောင်းလာတယ်ပြေးပေါက်တွေကျင်းလာတယ်ဗျာသူတို့ပြေးပေါက်တွေကျင်းလာတယ်နောက်တစ်ခုကဘုံဘုံတို့အဲ့ဒီလိုမလုံးကြုံတော့တဲ့အတွက်ဖိအားတွေပိုများလာတယ်အာနာယုကတယောက်တည်းဂျုံယူတွေများနေလို့ဥနွေဥတော်လည်းမပြီးတယ်ဆိုတဲ့စကားအတိုင်းပဲသူတို့ကဂျုံယူတွေရှိတယ်လေစစ်တပ်ထောက်ခံတဲ့ဂျုံယူတွေရှိပါတီဆိုလဲ20လောက်ရှိတယ်နော်ဂျုံယူပါတီ20လောက်ရှိတယ်အဂျုံယူအဖွဲ့အစည်းတွေရှိတယ်အဲ့ဒီသူတွေကအခုမလုံခြုံတော့ဘူးတိုင်းခုနှစ်တိုင်းပြည်နယ်ခုနှစ်ခုမှာမလုံခြုံတော့ဘူးတချို့ဆိုပြေးကုန်ကြပြီနိုင်ငံခြားနော်ပတ်စံတန်းတန်းတဲ့သူတွေကလည်းပဲနိုင်ငံခြားထွက်ပြေးကုန်ကြပြီဒီပတ်စံမတက်နိုင်တော့တဲ့ဒီဂျုံယူတွေကလည်းပဲပဇာမတန်းနိုင်တဲ့ဂျုံယူတွေကလည်းပဲမြန်မာနိုင်ငံထဲမှာဝေးလေချောင်းပတ်တဝဲလေလေပြေးစရာဆိုလို့စစ်တက်သေးပဲရှိတယ်။တဖို့ဖို့သတင်းအတိအကျရထားတယ်နော်။ဒလန်နေဂျုံယူတွေကဘာလုပ်လဲဆိုတော့ရွာရီမျိုးတွေမှာမနေရတော့ဘူး။စစ်တက်ထဲသွားပုန်းနေရတယ်။အဲ့ဒါတကယ်တကယ်။အခုအဲ့ဒလန်နေဂျုံယူတွေကိုစစ်တက်ထဲကသူတို့ကိုခေါ်ပြီးတော့ထားထားပြရတယ်။စစ်တပ်ထဲမှာသွားပုန်းနေကြတယ်ခေါ်ပြီးထားထားရတယ်မလုံခြုံတော့ဘူးအဲသူတို့မလုံခြုံတော့ဘသူကိုဖိအားပေးမလဲဟောအာနာသိန်းထားတဲ့မင်းအောင်လိုင်ကိုဖိအားပေးမှာပေါ့နော်သူတို့ရဲ့ဂျွန်ယူပါတီ20လောက်ရှိတယ်အဲသူတို့ရဲ့အဖွဲ့အစည်းတွေရှိတယ်သူတို့ရဲ့လူတွေရှိတယ်အဲ့ဒီဂျွန်ယူတွေကမင်းအောင်လိုင်ကိုပြောမှာပဲလीစစ်ဘုတ်ချုပ်တွေကိုပြောပါပဲဟာငါတို့မလုံခြုံတော့ဘူးတရင်းစာရှင်းလင်းပွဲမှာလည်းပြောနေတယ်လေဘဝတို့ပြည်သူတွေကြားနေတာပဲတရင်းစာရှင်းလင်းပွဲမှာဟာသူတို့တွေမလုံခြုံတော့ဘူးဘလို့လုံးမလဲဘလို့တောင်းအောင်ယူဝေးမလဲအဲ့ဒီဖြီအားတွေကဘသူ့ကိုသွားပြီးတော့ခဲရိုက်ရိုက်လဲဆိုရင်ဒီအာဏာသိမ်းတဲ့စစ်ဘုတ်ချုပ်တွေကိုသွားပြီးခဲရိုက်တယ်မင်းတို့အာဏာသိမ်းတာရင်းမကြည့်ဘူးအခုမင်းတို့ကငါတို့ကလွယ်လွယ်နဲ့နိုင်ငံတော်ကိုအုပ်ချုပ်လို့ရမယ်ထင်လို့အစပိုင်းမှာထောက်ခံခဲ့တာအခုတော့ငါတို့မလုံခြုံတော့ဘူးလေဘယ်လိုလုပ်မလဲကဲသူတို့ရဲ့အောက်ကဂျုံယူတွေကဖိအားပေးလာကြပြီစူလာကြပြီဘာဖြစ်လို့လဲမလုံခြုံတဲ့အတွက်ကြောင့်ဒါကြောင့်ညဉ့်ညဉ့်မဆွေးနှွေးရင်ဘာဖြစ်မလဲညဉ့်ညဉ့်မဆွေးနှွေးရင်အဲ့ဒီဂျင်ယူတွေကကိုသူတို့ကိုမလုံခြုံတဲ့အတွက်ကြောင့်ဖိအားတွေပေးမယ်နောက်တစ်ခုကဘုံဘုံတို့စစ်တပ်ရဲ့အတွင်းပိုင်းကစိတ်ဓာတ်တွေပြိုကျလာပြီးတော့ပူပန်စိတ်တွေနဲ့ပြေးဖို့ကြံလာကြလိုက်မယ်ဘဘဟိုတနေ့ကပြောခဲ့တယ်လေ66ဆိုတာပြီးခရိုင်ပြီးခရိုင်အခြေဆိုင်66ဆိုတာပဲခူးတိုင်းပြီးခရိုင်အခြေဆိုင်အဲ့ဒီပဲခူးတိုင်းပြီးခရိုင်အခြေဆိုင်66တည်ရင်တည်ရင်မှု3ယောက်ပဲကြံတော့တယ်တည်ရင်မှု10ယောက်ရှိတာ3ယောက်ပဲကြံတော့တယ်တခြားတက်စိတ်မှုတွေတက်ခွဲမှုတွေဘိုးမှုတွေဘိုးကြီးတွေဘိုးလေးတွေနောက်လောက်ကစစ်သားတွေစိတ်ဓာတ်တွေပြိုကျပြီးတော့ပြေးတဲ့သူကပြေးသေးတဲ့သူကပြေးသေးစီရံလုံးတဲ့သူကလုံးစိတ်ဓာတ်တွေပြိုကျပြက်စီးပြီးတော့
So we go rain, be go to a bureau. Abizaga to a bureau. No? Tama ji say go shi de naga. Tama chow te chow. Taji de lung, bio doma. Say that he bio ja, be a booban doga, say in it. Arija ma bojo muji. So we go rain go, be kayango to a bureau. Say that says he. To a bia, to a bureau. ตรุอะไรซินซ่าတော့มาလीหังงารุอะฉินนี่ไม่ก้าวတော့บุอเมยเอาไลนูซูวินูออนไลน์ด้วยรู้สรอกตรุมาโกบายลีนนี่ชื่อเดตะยုတ်กูตั้วปုံลุยาเดรัสเซียกูตั้วปုံลุยาเดหังงารุกะปုံลุไม่อ่ะบุเมียนเนเลกแกเปงารุกูเตยจินเตยซูบิเป็ดทาแกมาไอ้นี่จ้ะงารุกะไม่ลွယ်บุซูตรุโปบันใส่ดิตอกะใส่ดิเนซินซ่ายาတော့มาလीซอ ไอ้โยปูบันใส่ตอกะใส่ดิเนซินซ่าลาไปแล้วบาเพ็ดไม่เลยส่วนพอพวกรู้ปี้ตูดิจี้ทาไล่ตะหยอกหน่ะหยอกลิงก้าหยอกซีเดียนลุเตอณีทากะนี่อะหยอกหน่ะเซอะหยอกต้งเซอะหยอกชิเซอะหยอกเตียซุปิ๊ดตัดสุจี้ดิตัดสุจี้ดิอไลตะยิงจี้ดิอไลปี้เดอณีทาดิหยอกลาไล่ซีเดียนลุเตอณีทาดิหยอกลาไล่ไอ้โหลตัดสุจี้ดิตัดใส่จี้ดิไล่ ตัดยิงจี้ไล่ถั่วปี้ลาไปซื้อจิ้งติเลยอะล่ะตัดเป็ดไปเว้ยだจากพ่อๆรู้ปี้ตูတွေကน้าส่วนท้าบ่เนาะตัดใส่จี้တွေตัดคว้ยจี้တွေตัดยิงจี้ไล่ถั่วปี้ไปซื้อได้อณีทายောက်ไปซื้อเสร็จแต่ตัดเป็ดไปหลุดาหมัดไล่ดอตัดเป็ดไปหลุดาหมัดไล่ดอだจากมะจาเกมาดีเสร็จแต่แท้มาอสุไล่อเป่งไล่อုံไล่จิ้งไล่โกถั่วปี้ได้อณีทาที่ยောက်ลาไล่เว้ย ဘာကြောင့်လဲဆိုရင်သူတို့တွေကပူပန်စိတ်တော့ကစိတ်တွေနဲ့သူတို့အနာကတ်ကအာမခံချက်မရှိတော့ပြည်သူကသူတို့ကိုမုံတီးရွှန်ရှာနေတာလေဗျာဘယ်ပြေးမလဲမင်းအောင်လိုင်းလို့ရုရှားကိုပြေးလို့ရရင်တမျိုးတရုတ်လို့ပြေးလို့ရရင်တမျိုးသူတို့တွေမှာမင်းအောင်လိုင်းလို့တရုတ်ကိုပြေးเสียအဆင့်လည်းမရှိဘူးရုရှားကိုပြေးเสียအဆင့်လည်းမရှိဘူးအဲ့တော့သူတို့က မင်းအောင်လိုက်အောက်မှာဆက်ပြီးတော့ကျွန်းခမ်းမလားထွက်ပြေးမလားအသိခမ်းမလားအတုံးလမ်းမရှိဘူးဟုတ်လည်းမရှိဆိုတော့မကြာခင်တို့တက်ရင်ကြီးတွေလိုက်တက်ရင်ကြီးကြီးလိုက်အောင်လိုက်ကျင်းလိုက်နဲ့ပြေးတော့မယ်အနေထားကိုရောက်လာလိုက်မယ်အဲ့ဒီခါကျရင်ဘုန်းဘုန်းတို့ပြည်သူတွေတက်ပြက်ပြီးလို့တာမှတ်ထားလိုက်မကြောက်ဘူးမကြောက်ဘူးရောက်လာလိုက်မယ်ဆိုတော့ငြိမ်းချမ်းရေးမဆွေးနှွေးအဲ့ဒီအနေထားတွေရော
ပြုတ်မခံရတာကလည်းလုံးဝသေချာတယ်။သူတို့ဒီ18လလုံးစူးစားတယ်နော်။တန်းရွှေလက်ထက်မှာ1998ခုနှစ်လောက်မှာအာဆီယံထဲကိုမလေးရှားရဲ့အကူအညီနဲ့မြန်မာနိုင်ငံအာဆီယံအဖွဲ့အစည်းဖြစ်ဝင်ခွင့်ရလိုက်တယ်။အာဆီယံအဖွဲ့အစည်းတွေဝင်ခွင့်ရလိုက်တယ်။ခင်ညို့တို့တန်းရွှေတို့88ကလူတွေအများကြီးတက်ခဲ့တာပဲဒါပေမဲ့အာဆီယံကသူတို့ကိုအရေးမယူတဲ့အပြင်ကိုမှအာဆီယံအဖွဲ့အစည်းတွေကိုဝင်ခွင့်ပေးလိုက်တယ်နေဝင်းလည်းပဲကဘာကအရေးမယူခဲ့ဘူးစောမောင်တို့ကိုလည်းကဘာကအရေးမယူခဲ့ဘူးတန်းရွှေတို့ခင်ညို့တို့ကိုလည်းကဘာကအရေးမယူခဲ့ဘူးဆိုတော့မြန်မာနိုင်ငံမှာအပြစ်ကျူးလွန်တဲ့စစ်ဘုတ်ချုပ်ကြီးတွေကအပြစ်ကင်းလွတ်ခွင့်ရနေတဲ့အပြင်ကိုမှနိုင်ငံတကာရဲ့အသိမှတ်ပြုမှုကိုခံနေရတယ်ဗျာခံနေရတယ်ဆိုတော့မရောက်နိုင်လည်းပဲအာဏာပသိမ်းကကြိုတော့ထားမှာပဲဟာငါ့ကိုလည်းပဲအာဆီယံတို့နိုင်ငံတကာတို့ကကျင်းတယ်ပေါ့လက်ခံမှာပဲငါ့နောက်မှာစူပါပါဝါအင်အားကြီးရုရှားတို့တရုတ်တို့ရှိပြီးသားဘာမှထိတွက်စရာမလိုဘူးအာဆီယံဆိုတာတရုတ်လက်ခုပ်ထဲကရေးပဲဒီလိုသူတွေးထင်ထားခဲ့တာပဲဒါပေမဲ့သူထင်သလိုမဖြစ်ဘူးလေသူကို first time ပထမဆုံးတစ်ကြိမ်ပဲမင်းအောင်လိုင်းကိုစီဝဲဝဲခေါ်ခဲ့တာနောက်အကြိမ်နေမင်းအောင်လိုင်းကိုလည်းမခေါ်ခဲ့တော့ဘူးသူ့ရဲ့ဝင်ကြီးကိုလည်းမခေါ်တော့ဘူးဘသူ့အမတက်ခွင့်မပေးတော့ဆိုအာဆီယံကလည်းပြက်ပြက်သားသားပြည်သူဘက်ကရက်တည်တယ်လို့ပြောလို့ရတယ်
အခုတရုတ်မှာလုပ်တဲ့အစည်းအဝေးပဲအိန္ဒိယမှာလုပ်တဲ့အစည်းအဝေးပဲစဉ်းစားကြည့်လိုက်မဲအောင်လိုက်မပါဘူးဆိုတော့နိုင်ငံတကာအတိုင်းအဝိုင်းကမဲအောင်လိုက်ကိုတရားဝင်အတိမတ်မပြုတာလုံးဝကျိမ့်သေးသွားပြီဒါလုံးဝကျိမ့်သွားနောက်ပြည်တွင်းမှာလည်းကြည့်လိုက်တိုင်းရင်းသားတွေကိုဒီလောက်ဈေးလျှော့ပြီးတော့ဒက်စကောက်ချပြီးတော့ငြိမ်းချမ်းရေးဆွေးနွေးပါမယ်ဆိုပြီးမဲအောင်လိုက်ကိုယ်တိုင်ခေါ်တယ်ဗျာလက်နက်ကိုင်အင်အားကြီးတိုင်းသားလက်နက်ကန်ကြီးဘသူမှမလာဘသူမှမလာအဲဒီမှာဝါပဲလာတယ်ဝါတော်မှဒါမင်းအောင်လိုက်အကျိုးစီးပွားတက်လာတာမဟုတ်သူအကျိုးစီးပွားအတွက်သူလာတာဆိုတော့ပြည်တွင်းမှာလည်းပဲသူ့ကိုဘသူမှလက်သင့်မခံဘူးပြည်ပမှာလည်းဘယ်နိုင်ငံကမှသူ့ကိုမခေါ်ဘူးမပြောဘူးအဖက်လုပ်ပြီးစကားမပြောဘူးဆိုတာနိုင်ငံတကာအသိပပြုမှုကလုံးဝကျိမ့်တည်သွားပြီမျော်မှန်းစရာမရှိတော့မျော်မှန်းစရာမရှိတော့ဘုန်းကြီးတို့နောက်တစ်ခုကနိုင်ငံကလည်းတဖြည်းဖြည်းမွေးကြလာပြီမကြခင်တိတိလင်္ကာနိုင်ငံလိုဖြစ်လာတော့မလားအခုပုံစင်းတို့နေဘလောက်ကြီးနေလဲဘုန်းကြီးတို့စဉ်းစားကြည့်ပြည်တွင်းကလူတွေအသိဆုံးနိုင်ငံကတဖြည်းဖြည်းမွေးကြလာပြီ62ခုနှစ်မှာအာနာသိန်းနဲ့88ခုနှစ်မှာဘာကြောင့်လူထုအုံကြွမှုဖြစ်တယ်လဲဘာကြောင့်အရေးကြီးဖြစ်တယ်လဲပြည်သူတွေစားစရာမရှိတော့နိုင်ငံရဲ့ထမင်းအိုးကြီးလို့ပြောတယ်အေယာဝတီတိုင်းအေယာဝတီတိုင်းကစံအထွက်ဆုံးပဲနိုင်ငံရဲ့ထမင်းအိုးကြီးဖြစ်တဲ့အေယာဝတီတိုင်းကပြည်သူတွေကိုထမင်းစားစရာမရှိလို့စစ်ကောင်စီရဲ့စပယ်ကြီးတိုက်ကိုဖောက်တဲ့အဆင့်တော်ရောက်လာခဲ့တယ်။နောက်ဆုံးပြည်သူတွေစားစရာမရှိတဲ့အခါမှာလမ်းပေါ်ရောက်အုပ်ကြွမှုတွေဖြစ်တယ်။အဲ့ဒါ88လို့ခေါ်တယ်။မဟုတ်88ရေကင်းကြီးဘာလို့ဖြစ်တာလဲပြည်သူတွေစားစရာမရှိတော့တဲ့အတွက်ကြောင့်ငတ်ပြက်လာတဲ့အတွက်ကြောင့်လူအုပ်ကြီးစုဖို့အုပ်ကြွမှုတွေဖြစ်လာခဲ့တယ်။အခုလည်းပဲဘုန်းဘုန်းတို့ကြီးလိုက်လေမိသားကတွေဈေးကြီးတယ်3333ပေးရတယ်ကုန်စည်နှုန်းတွေဈေးကြီးတယ်အရာအလုံးဈေးကြီးနေတယ်နောက်ဆုံးဘဘုံတို့ဓာတ်ဆီတွေဒီဇယ်တွေဝယ်လို့မရတဲ့အထိပြတ်တောက်တဲ့အထိဖြစ်လာခဲ့မယ်စားအုပ်စီတွေဝယ်လို့မရတဲ့အထိဖြစ်လာခဲ့မယ်ဆိုရင်အဲ့ဒီအချိန်မှာစစ်ကောင်စီရဲ့ဂျုံတွေကအစစုဘူးအုံကြွားမှုတွေတဲကိုပါလာလိုက်မယ်အခုကြည့်လေစစ်ကောင်စီဘက်ထောက်ကန်တဲ့နိုင်ငံတကာမှာရှိတဲ့လော်ဘီတွေစစ်ကောင်စီရဲ့လော်ဘီတွေအခုမကန်မရနိုင်တဲ့စစ်ကောင်စီကိုပြန်ဆဲတဲ့အနေအထားတွေဖုံးဖုံးတို့တွေ့လာရတယ်။နောက်စစ်ကောင်စီပြုတ်လို့တဲ့သတင်းစာရှင်းလင်းပွဲမှာလည်းပဲမတုံ့မနဲ့မီဒီယာကတွေပေးရလို့ဒါကငွေတွေထုတ်မရလို့ကုန်စည်နှုန်းတွေတက်လို့သူ့ရဲ့လူတွေကသူ့ကိုမေးခွန်းပြန်ထုတ်တာလည်းအထီးဖြစ်လာတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာပြည်သူဘက်ကတယောက်မှမပါဘူးနော်။ဒါကြောင့်သူ့လူတွေကသူ့ကိုကုန်စည်နှုန်းတွေကြီးလို့မိမတော့ပဲနဲ့မိသားကတွေပေးရလို့မိကုန်းนี่ပြန်ထုတ်လာရတဲ့အနေဒါဖြစ်ဖြစ်လာတယ်။ဒါဆိုရင်ကြာလာရင်ဒီကုံစင်းနှုံကြောင့်ပြည်သူတွေဆင်းရဲမွဲတေမှုကြောင့်စစ်ကောင်စီရဲ့ဂျွန်တွေကစစ်ကောင်စီဘောမတွေကအစလမ်းပေါ်ကိုထွက်တဲ့အနေထားကြီးရောက်လာလိမ့်မယ်။လမ်းပေါ်ကိုထွက်တဲ့အနေထားကြီးရောက်လာလိမ့်မယ်။ဟောဦးတို့နောက်တစ်ခုကအခုစစ်တပ်ကစစ်ရေးနဲ့ဖြည့်ရှင်းတာเนาะစစ်ရေးနဲ့ဖြည့်ရှင်းတာဆက်လက်တောက်ခံဖို့အတွက်သူ့မှာငွေအားလူအားနောက်ဆုံးအချိန်ကြီးရောက်လာခဲ့ပြီဒါလည်းပဲဖို့တို့ရမ်းပြောတာမဟုတ်ကဘာမှာစစ်ကောင်စီကိုစောက်ကြည့်နေတဲ့ဒီစစ်တပ်တွေကိုစောက်ကြည့်နေတဲ့အဖွဲ့အစည်းတွေရှိတယ်အဲ့ဒီအဖွဲ့အစည်းတွေကကဒါမင်းအောင်လှိုင်ရဲ့စစ်သုံးစိတ်ကိုခန့်မှန်းတာဒီ2021 2022မှာပဲ3ဘီလီယံကျော်လောက်သူကုန်ကြစိတ်ရှိတယ်အမေရိကန်ဒေါ်လာတန်3000ကျော်လောက်ကုန်ကြစိတ်သူ့မှာရှိတယ်တနေ့ကုန်ကြစိတ်ကသူ့မှာမသေးဘူးလေသူကအာနာသိန်းတလားလောက်ပဲခံမယ်လို့သူတွေးထားတာကိုဒီတလားလောက်အတွင်းမှာလူတွေကိုဖမ်းပြမယ်တတ်ပြမယ်ဒါဆိုရင်တော်လိုင်းကြီးပြီးပြီ
ပတ်စံအများကြီးမကုန်ဘူးအလုံးစုံကုန်လဲပဲအမေရိကန်ဒေါ်လာတန်းတစ်ထောင်ပေါ့ဗျာတန်းတစ်ထောင်ပေါ့ဘာလို့သူကအာနာသိန်းကအရန်လွယ်တယ်လို့သူထင်ထားတာလေအခု18လ18လအထိကြာစရာအကြောင်းမရှိဘူးလို့သူထင်ထားတာလေဆိုတော့သူ့မှာပတ်စံနေလဲအများကြီးရှိစရာအကြောင်းမရှိဘူးဆိုတော့အခုသူထင်ထားတယ်လို့မဟုတ်တဲ့အတွက်ကြောင့်သူ့ရဲ့စည်ရေးအသုံးစရိတ်တွေကအခုကိုတန်း3000ကျော်သွားပြီတန်း3000ကျော်သွားပြီပတ်စံရှိတယ်မရှိဘူးဆိုတာဘုန်းဘုန်းတို့တရင်နေမှာကြည့်ရင်တွေ့ရတာပဲခရိုနီတွေကိုဖမ်းတယ်ငွေညှစ်တယ်တော့ export import ပစ္စည်းတင်သွင်းနေတဲ့ကုမ္ပဏီတွေလုပ်ငန်းရှင်တွေရှိကဒေါ်လာတွေညှစ်တယ်အဲ့ဒီလောက်ရတဲ့ဟာသူ့မှာပတ်စံမရှိတော့ပါဘူးဆိုတော့ဖော်ပြနေတယ်အတူတူပဲလေပတ်စံမရှိတော့ဘူးဆိုတာဖော်ပြနေတယ်အတူတူပဲဆိုတော့ဖော်ဖော်လိုက်လွန်းလို့ရှိရင်ခွေးတွေကအများအားဖြင့်ဥတယ်နော်အဲ့ဆိုအဲ့ဒါကဟိုအများအားပဲအများအားပဲဆိုတော့အရင်ချစ်စရာကောင်းတယ်ဗောနော်ဖော်ဖော်လိုက်လို့ခွေးတွေကအများအားဥတယ်မင်းအောင်လည်းမပတ်စံမရှိတော့ဘူးဆိုတာဘယ်သူမှပြောတာမဟုတ်သူတို့ကိုယ်တိုင်ပဲထုတ်ပြနေတာသူတို့ကိုယ်တိုင်ပဲထုတ်ပြနေတာဆိုတော့ကြာလာတဲ့အခါမှာသူ့မှာပတ်စံမရှိတော့ဘူးပြီးတော့မြန်မာနိုင်ငံမှာကမဲအောင်နိုင်ငံစစ်ကြီးကြီးမားမားမတိုက်ဘူးဟုတ်တယ်သူ့မှာလေရင်နေရှိတယ်လက်နက်အကောင်းစားတွေရှိတယ်နိုင်ငံတကာကဝယ်ထားတာဗျာဒါလူတိုင်းသိနေတာပဲတို့ပေမဲ့မဲအောင်လည်းကစစ်ကြီးကြီးမားမားမတိုက်ဘူးရခိုင်ပြည်နဲ့တိုက်ဘူးတယ်ကချင်ပြည်နဲ့တိုက်ဘူးတယ်ရှမ်းပြည်နဲ့တိုက်ဘူးတယ်တလောက်ပဲလေအဲ့ဒါလက်ပတ်တိုင်တာကရင်ပြည်နဲ့တိုက်ဘူးတယ်ကရင်ပြည်နဲ့တိုက်တယ်ဆိုလို့ရှိရင်လည်းပဲပြည်နယ်တစ်ခုလုံးနဲ့တိုက်တာမှမဟုတ်တာတေးသေးမှွားမှွားလေးနဲ့တိုက်တာတနေ့လောက်လေရင်နဲ့ဘုံသွားကျက်လိုက်အဲ့ဒီကရင်တွေထွက်ပြေးပြီးပြီးစစ်ပွဲကရခိုင်ပြည်နယ်နဲ့တိုက်တယ်ပြည်နယ်ကြီးတစ်ခုလုံးနဲ့တိုက်နေတာမှမဟုတ်တာတေးသေးမှွားမှွားလေးလေရင်နဲ့တရက်လောက်ဘုံသွားကျက်လိုက်ရခိုင်တွေထွက်ပြေးပြီးမရှိတော့ဘူးဆိုတော့ဟိုရင်တော့ကတို့တိုက်တယ်ဆိုတာကစစ်တိုက်တိုင်းကစားနေတလောက်ပဲရှိတာဗျာ။အော်ဘယ်နာမှာတော့စစ်ဖြစ်တယ်တလောက်ပဲအေးစစ်စစ်ပဲဘာမှတော့မသိလိုက်ဘူး။ဆိုတော့အသေးစားလေးဗျာအသေးစားလေး။အခုကတနိုင်ငံလုံးနဲ့ဖြစ်နေတယ်စစ်လေး။ဟိုတို့ PDF တွေတိုင်းရင်းသားလက်နက်ကန်ဒီအဖြစ်နားရသေးတယ်။PDF တွေတိုင်းရင်းသားလက်နက်ကန်ဒီအဖြစ်နားရသေးတယ်။တို့ကဘယ်မှာမှနားရတယ်မရှိဘူး။အခု18လသူတို့မနားရဘူးပြည်သူစစ်သားတွေကနားရတယ်သူတို့ကမနားရအောင်စစ်သားကြီး18လတုန်းသူတို့ run နေရတာ18လတုန်း24နာရီတုန်းမအိပ်မနေနဲ့စစ်တိုက်နေရတာစစ်တိုက်နေရတာသူတို့မှတဘာဝခွန်အားဆိုတာမရှိတော့တဘာဝခွန်အားဆိုတာမရှိတော့တို့မှာဒီစေးတွေစားထားတယ်မိုးရေစေးတွေတုံးထားတယ်ခွန်အားပဲရှိတော့တယ်အဲ့ဒီခွန်အားတွေခွန်အားအတုတွေနဲ့တို့တိုက်နေရတာဒါကြောင့်မင်းအောင်လိုင်းတို့ဟာငွေအားစစ်အားလူအားအကုန်မရှိပန်းသွားပြီမရှိတော့ငွေလည်းကုတ်ခမ်းတော့ပြစ်လာပြီအခုလူတွေလည်းပဲရှေ့တန်းထွက်သမျှသေးတယ်ဆိုတော့ရှင်နန်းထွက်ဖို့တော့စစ်သားကအလွန်အမတန်မှနဲပါလာပြီဗျာတိတဲ့စစ်သားကြီးလည်းအများကြီးများလာပြီဆိုတော့သူတို့ဘာလုပ်မလဲငိမ့်ချင်မှမဆွေးဆွေးရင်သူတို့မှထွက်ပေါက်မရှိတော့ဘူးလေထွက်ပေါက်မရှိတော့နောက်တစ်ခုကစစ်ပင်ပန်းလာပြီခရကဘိုးအရှိမပြောသလိုပဲပြည်သူစစ်သားတွေကနားရသေးတယ်သူတို့ကဒီ18လတုံးပြေးလိုက်လွှားလိုက်နားရတယ်ဦးမရှိဘူးစစ်ကပင်ပန်းနေပြီစစ်ကပင်ပန်းနေပြီခြေတန်းသွားဘာလုပ်မလဲသေမလားပြေးမလားနှစ်လမ်းပဲယူအဲ့ဒါတို့တို့ရဲ့ဆောင်းပုတ်ပဲရဲဘော်သေမသေတော့ပြေးဒီနှစ်ဒီနှစ်ဆောင်းပုတ်နှစ်ခုပဲရဲဘော်သေမသေတော့ပြေးအဲ့လိုမှအဲ့ဒီဆောင်းပုတ်တိုင်းမှာမကျင့်သုံးရင်မရှိတော့
ဒါပဲနောက်တစ်ခုကဘဘလို့အခုမသိလို့ကြံနေခဲ့တဲ့တက်ရင်နေစစ်သားတွေကလည်းပဲစိတ်အရေးချင်းမရှိတော့ဘူးစိတ်အရေးချင်းမရှိတော့ဘူးစိတ်အရေးချင်းရှိတဲ့သူတွေကအကုန်လုံးသိကုန်ပြီလေဟာသွားစမ်းစကိုင်းတိုင်းသွားစမ်းကွာစိတ်အရေးချင်းရှိတဲ့ကောင်တွေလွတ်လိုက်တယ်အကုန်သိကချင်ပြည်နယ်သွားစမ်းကွာဆိုပြီးစိတ်အရေးချင်းရှိတဲ့လူတွေလွတ်ပေးတယ်အကုန်သိရခိုင်ပြည်နယ်သွားဆိုသိကရင်ပြည်နယ်သွားသိကယားပြည်နယ်သွားသိချင်းပြည်နယ်သွားသိဟိုတော့ကတိုင်းသားတွေနဲ့တိုက်လာတာ66တဲ့တက်မ66နာမည်ကြီးအခုပြုတ်ပြီတက်မ99တဲ့နာမည်ကြီးပြုတ်ပြီတက်မ99တဲ့နာမည်ကြီးပြုတ်ပြီတက်မ99တို့တက်မ66တို့တက်မ99တို့နာမည်ကြီးတွေပြုတ်ပြီပြောချင်တာကဒီ18လတာကာလအတွင်းမှာအဲ့ဒီနာမည်ကြီးတက်ရင်တွေကိုရှေ့တန်းပို့လိုက်တာအကုန်ပြုတ်လို့အခုကစာကြောက်ရုပ်လိုပဲစာကြောက်ရုပ်လိုပဲကြံတော့တာငှက်ကလေးတွေလာမစားရအောင်လို့စာကြောက်ရုပ်ကြီးထားတယ်လို့ပဲတက်မ66ဆိုပြီးတော့တကယ်ပြောရင်အရေးစိတ်မရှိတဲ့ကောင်တွေကိုတက်မ66အင်းကြီးဝစ်ပေးထားတာဗျာစာကြောက်ရုပ်လိုပဲတကယ်တိုက်တဲ့ခိုက်တဲ့ကောင်တွေကသေတာကြားလှနေအဲ့ဒီတက်မ66ပြုတ်သွားတာကြားလှနေတက်မ99လည်းပဲကြားပြီနေမှာကြတော့တာကြားလာနေအခုတမန်ငါငါအင်းကြီးဝတ်ထားတဲ့စစ်သားတွေကစာကြောက်ယုတ်ကြီးတွေပဲအရေးချင်းမရှိတဲ့ကောင်တွေကိုငါငါဆိုတဲ့အင်းကြီးပေးဝေထားတာဗျာတမန်ကိုကိုလည်းဒီတိုင်းပဲသေတာကြားလာနေအခုစာကြောက်ယုတ်အင်းကြီးတွေဝတ်ထားတာပဲဆိုတော့ဒီစစ်တပ်ထဲမှာတကယ်တိုက်တဲ့တကယ်ခိုက်တဲ့ကောင်တွေကသေတာကြားလာနေပြီအခုကြံရှိနေတဲ့သူတွေကမတိုက်တဲ့မခိုက်တဲ့နဲ့စာကြောက်ယုတ်အင်းကြီးတွေဝတ်ထားရတာဗျာစာကြောက်ယုတ်အင်းကြီးတွေဝတ်ထားရတာဆိုတော့စစ်တပ်ထဲမှာကြံတဲ့သူတွေကလည်းအရေးချင်းမရှိတော့နောက်တစ်ခုကဘုန်းဘုန်းတို့မပြစ်ဖဲနဲ့ဝင်မပါဘဲနဲ့ဘေးကနေထိုင်ကြည့်နေတဲ့တိုင်းသားလက်နက်ကိုင်တွေဟိုအရင်တော့ကတော့စစ်တပ်ကိုကြောက်တယ်စစ်တပ်ကငြိမ်းချမ်းရေးဆွေးနွေးရင်သူတို့လူရဝင်ပြီလို့ထင်ကြတယ်သူတို့စစ်တပ်ကိုအရန်ကြောက်တာအခုတော့အဲ့လိုမဟုတ်ဘူး PDF တွေတိုင်းသားလက်နက်ကနေနဲ့တိုက်တာကုံပြီလေဟိုမှာကဘာမှာအဆင့်38ဆိုပြီးတော့မဲအောင်လိုက်စစ်တပ်ကိုအထင်ကြီးပြီးတော့တုံးတက်ထားတဲ့သူတွေတော်မှလောကအမေးစင်းဖြစ်သွားတယ်ဟာ PDF တွေနဲ့တိုင်းသားလက်နက်ကနေနဲ့တိုက်တာမဲအောင်လိုက်တက်ကလေနဲ့လမ်းတက်ကြီးမှပြည့်ကူမပိုင်ဒီကောင်လေးမှစစ်တိုက်တဲ့အရေးချင်းမရှိဘူးလေနဲ့ပြည့်ကူလေနဲ့လမ်းတက်ကြီးမှပြည့်ကူမပိုင်ဒီကောင်လေးစစ်မတိုက်တတ်တော့ဘူးရေပြင်မှာသွားတိုက်တဲ့အတုံးလိုက်ယုံလိုက်သေးတယ်ဘာမှအထင်ကြီးစရာမရှိတော့ဘူးဝင်မတိုက်တဲ့ဘေးကထိုင်ကြည့်နေတဲ့တိုင်းသားတွေကလည်းမဲအောင်လိုက်ကိုအရင်တော့ကကြောက်မိတာနောင်တတွေရအာမဲအောင်လိုက်စစ်တပ်စာကြောက်ယုတ်ကြီးပါကွာအရင်တော့သူ့မှာဖိုင်းအားပါဝါပေါ့လက်နက်အင်အားတွေလူအင်အားတွေအလုံးအင်မတန်မှငါတို့တက်များတယ်ဆိုရင်ငါတို့ကတော့အထင်ကြီးနေတာအခုတကယ်လဲဟိုမှာ PDF တွေနဲ့တိုက်ကြည့်တော့တကယ်လဲပဲတိုင်းသားလက်နက်ကန်တွေနဲ့တိုက်ကြည့်တော့ကြားတော့ကြားပဲကွာစက်ကူကြားကြီးပါစာကြောက်ယုတ်ကြီးပါကွာဘာမှအထင်ကြီးတရားမရှိလို့ဆိုတခြားဝင်မတိုက်တဲ့တိုင်းရင်းသားတွေကလည်းမင်းအောင်လိုက်စစ်တပ်ကိုဘေးကနေထိုင်ပြီးတော့ရည်နေကြတာဘုံဘုံတို့အထင်မကြီးတော့ဘူးမကြောက်တော့ပြောချင်တာကမင်းအောင်လိုက်ကိုဘသူမှဘယ်တိုင်းရင်းသားမှမလေးစားတော့ဘူးဘသူမှမကြောက်တော့အရင်တော့ကတော့မတိုက်ကြည့်ခင်တော့ဒီလက်နက်ကြီးတွေဒီစစ်အင်အားတွေကိုကြည့်ပြီးကြားပြီးတော့ကြောက်နေရတိုင်းရင်းသားတွေမှာကဒီလိုလက်နက်ကြီးတွေမရှိဘူးတိုင်းရင်းသားတွေမှာကဒီလိုစစ်အင်အားတွေမရှိဘူးအဲ့ဒါကိုတိုင်းရင်းသားတွေကမတိုက်ကြည့်ပေးဘဲနဲ့ကြောက်နေတာအခုတိုင်းရင်းတိုက်ကြည့်လိုက်ကောမဲအောင်နိုင်စစ်တပ်ဟာစက်ကူကြီးဖြစ်နေတယ်
啥叫有欺骗你的时候，买单一单嘛，我也没带单啊，是的，别个的谈经理的，听不记着，啊，下跪了，是吧？跑过去表表给的，彻底交白，没有了呀。都不这个，年年也催你吧，没事的，啊，单穿来了啊，表姐那个，啊，爸爸个家兄弟，爸爸个家兄弟。 但是我没有来，人家也没催你路，没压着，是吧？啊，我没有来，人家我把都安弄下来，表姐那个，穿衣服都裤拢没多比，当时了，撇钱撇麻布，他棉衣片来的，我弄棉衣片来的，喏，我啥比呀个，那个我们那点都米六七百多来呗，地摊买的。 กระดาษพิจูเลยดีได้ไหมเดี๋ยวกูต้องสูเลยกระดาษพี่ห้างเอาไม่ได้กันก็ได้หรอมาห้างเอาโคลงเว็บไปบ้างมาลากันเลยไม่เอารัชกาลเลยไหมมาเอาโคลงเว็บไปบ้างรัชกาลมาลากันเลยอากูเลยไหมไม่เอาเลยแต่รัชกาลตัวอะไรสุดอ่ะไอ้ยังน้องก็ดูกงสารนี่อะไรแบบนี้เราไม่เอาเลยกงสารนะฮะรัชกาลตัวอะไรไม่รู้เนี่ยตัวด้วยเลย บ้านยาตระกันที่เราอากูจะรอเลี้ยวว่ากูตัวละบ้านเจ้าตัวละเลยพี่ก็เช่นนี้บิดาตัวตัวปองบุตัวปองบุรัชมาเนี่ยบุด้วยตัวตัวส่วนนี้แหละพี่มาบ่ตัวส่วนนี้แหละพี่มาบ่ถ้าเจ้าไม่เอาอะไรฮะทุกท่านชมไปมาละอดีตข้ามาละพี่มาละไอ้ต้องมีอะไรกัน ต้องมีอะไรกันแต่มีไม่ไปดูเจ้าชมไปไม่ละเด็กข้ามไม่ละพี่ไม่ละอากูจะพี่วัวด้วยตัวพี่รอเชื่อมันชาดาเลยพี่มาบ่ได้ลงหัวตีชาดาบ่ถ้าเจ้าไม่เอาอะไรฮะเนื้อเวนโรลูสามมันโรลูดันช่วยโรลูอาณาเดินอ่ะยันรวยมาเว่สบิรออีบีซีดีเอฟจีสุดเลยอัคราสเตนัยเป็นอะไรสวยเกเรอันนี้เป็นอะไรที่คู่มาดูมาเอาเมียนอ่ะ กูเงี้ยเงี้ยยิ้มสวยนุ่ยอะไม่สวยอันนี้เท่าอย่างไรมาสวยนุ่ยลุ่มไม่ยากหรอกถ้าตุบกะกูเปลี่ยนเนาะตุบกะเงี้ยเงี้ยมันสวยนุ่ยลุ่มไม่ยากหรอกทำไมอายุจีกันเลยดูเปลี่ยนเปลี่ยนอะไรเด้ทำไมเราจีดูว่าเราจีเราดูโรเซมาเอาหนูกะเสด็จเนี่ยเบ้เจ้าเจ้ามาเงี้ยเงี้ยยิ้มสวยนุ่ยเดียวเจ้าไม่ชิวทำไมเราดูว่าเราจีนั่นเนี่ยโรเซมาเอากะเสด็จเนี่ยเบ้ลุ อาเช่นนี้มันยังยังยืนอยู่เดียวไม่ใช่บุรุษเปล่าเลยไม่เจ้ารักษาอุตติเสกทวีอะไรนายไงยี่มาได้ใส่หน้าบ่าวบุฟังมุนถ้าเจ้าไม่เอาใส่ฮะปีตุลูดูกูดูเจ้าชมไปมันละอดีตข้ามมันละทวีมันละตัวนั้นไม่ยืนเสียสิเออดีตัวนั้นก็เลยตัวมาบ้ามายืนเสียไม่ใช่บุรุษรักกูว่ามึงเปล่าอย่างนี้เป็นพงเวลากันเลยกูส่งต่อเลยไปอารมณ์ปีตุปีตาบ่าวนู้นจะมาเช่นนั้นจะไป